ลูกเนี่ยลูกก็จะเปลี่ยนลงลูกเนี่ยลูกลงมั้ยจนมีดาดูโคมมันล่ะซ้าไหนต้องไหนนี่ไหนนี้สนิทเท่าจนเชื่อลูกอยู่ได้ป่ะเลยจนว่าไม่ลูกดีลงงานของจนว่าลูกงานของกูอ่ะเทนฟรีด้วยเลยบอกว่าเนี่ยจนใช้เสียตะนั้นเนาะกูถั่วละเออจนว่าลูกญี่ปุ่นลูกอังกฤษดูเลยชื่อก็ล่ะบอกอ้ายผิดล่ะตะนั้นนี่ไอ้ตะนั้นนี่เดี๋ยวจริงๆเนาะย้ายผิดออกมาจนน่ะเว้ย ဒီကကတော့လုပ်ပြန်လုပ်ကိုလုပ်မှာလုပ်ပြန်လုပ်ကိုကျွန်တော်ပြန်လုပ်မယ်။နောက်ပြီးတော့လုပ်ပြန်လုပ်လို့မယ်ကျွန်တော်မိသားစုခုံမှန်ဟဲ့လားစားနိုင်တောင်းနိုင်နေနိုင်နေစနေထားကိုကျွန်တော်ချိန်ပြေးလုပ်ယူရပါတယ်ကျွန်တော်မလုပ်ဘူးဒီလုပ်ငန်းကိုကျွန်တောကဘူးလုပ်ငန်းကိုအထင်သေးသွားတယ်လို့ပြောပါဗျာ။ဒီအားလုံးကဘူးလုပ်ငန်းကိုအထင်ကြီးမှလည်းအဲ့လုပ်ငန်းတိုးတက်တာပါ။အထင်သေး
ဒီလိုကြီးလို့ရာညင်းဝေးလာရတော့လေ၆ပြားတစ်ပြားပါကွာဆိုပြီးပုံမှန်ဖြစ်သွားတော့အခုက၆ပြားတစ်ပြားမဟုတ်တော့ဘူးရှိကအဲ့တော့အကောင်းဆုံးပြအောင်ပါပြန်လို့ရမယ်လူညာနဲ့ပတ်သက်လို့ကျွန်တော်တို့လူညာနဲ့မဟုတ်ဘူးနိုင်ငံတကာနဲ့လည်းကျွန်တော်ရှင်းနိုင်တယ်ဖိတ်ကူးကြည့်ပါဆိုရင်ကျွန်တော်မှဘူးအခုဇလန်းနေတော့ထပ်တိုးလာပြီလေအများကြီးပဲတကယ်ပါလို့ကသိမှန်းတာလေဇလန်းနေအဲ့ဇလန်း
lahir ni dek itu ni, aku jahre nubi ni aje dia, melak. Cenoh mesti, hari ni mesti. Kamu cenoh nubi ni aku melak khusus ni dia. Cenoh mida tu sahun ni itu kalau cenoh nubi ni aku lama. Jadi dia kalau dia ambil ambil mesra, cenoh siwarai. Ida ye ni tetek nubi ni aku. Cenoh kalau bahwe lo lo hada ni, cenoh aku lu dek dek. Kalau luan lu dek luan lagi dek, jangan lu dek jangan lagi dek, cai lu dek cai lagi dek, cenoh lu dek. Cenoh aku pida cai lu cenoh naik dia mac, cenoh le. Kongsi macam hamil, cuma jual biar lebih ramai. Tiada lagi yang macam hal itu. Dengan seni lekan kami, halus seni yang macam ni, cuma jual biar lebih ramai. Di jual, cuma sahun ni ya, cuma kita tu nak buat apa? Kita macam tu buat nak buat nak buat nak buat kita ni. Cuma kita tu buat yang hebat. Halus nak kita tu ni pada dek kita ni. Cuma ada ni tu, kongsi macam jual ramai. Cuma nak lekau macam ni, lekau ni ni macam. Gonglo, kami sena change juga, bangun pun piang jadi tu, jualan ni mana? Jenol ni bina lulu ni, jenol ni api bah, jenol ni dah jual ni, boleh mah, jenol jenol ni piok, boleh jenol pada dia hari ni, jenol kalau mana cuma dia bau, mieran jenol cini bah, jenol mieran. Mereka macam apa? Biogen mana? Cenoh, kita ni pada dekik sari, dekik sari tu biogen itu macam mana? Nak hamil ija ke mana? Aitu aja cenoh, nak halung cenoh le mih ija apa le? Mih ija bi cenoh, paham sama biogen ni cenoh, cipi cai ni ni lah. Aku leh mereka macam apa? Nau leh mereka macam ni, biasa tu cenoh jitu sih mana? Biasa tu kau yang cenoh siang tu apa dia? Cenoh ni yang mah biasa tu mih ija. Pizza, sejajar dah mak. Pizza, pizza mak. Kalau bolong sana ya, senpi mak. Cenol lu yang tu mak, lu yang mak. Cenol buang wah mak. Kalau mak senpi dia ni ya mak, buat betul lu mak le. Kalau sejajar betul so mak le. Video betul jima le, YouTube betul jima le. Semua macam ni mak, biar lolo deh, lolo deh, aku udah jinak dia, ye jinak. Kalau pun ni kata lo, cenol mak le, jinak jadi dah yang pun jago mak. กูสู้แล้วเลยจันทร์รู้ว่าพ่อดีเลยเลยโอ้เก่งกว่าฉันเลยป่ะจันทร์รู้ดีจังสู้ตอนนี้ผมเป็นพ่อดีอ่ะมันไม่รู้เมียอะไรที่ไหนเพี้ยนเลยทุกคนเลยเนี่ยไม่ดีเลยเขาเดี๋ยวจันทร์รู้เลยพ่อกูเก่งกว่ากันดีเลยแล้วกูเก่งกว่ากูชิเม่กูเก่งกว่ากูชิเม่ตัวรู้จันทร์รู้จัดเนี่ยกูเจ็บจันทร์รู้เชี่ยนเดียวกูว่าเราเชี่ยนเดียวเราจันทร์รู้จะดูมันชีวิตกูเนาะจันทร์รู้เจริญกับกิจการเรื่องบริษัทเชี่ยนเอาไหมอะไรกูไปจังทร์ร
ဒီကနေ့ကျွန်တော်တို့ဒီဘက်ကိုဆွေးနွေးပြပါပြီဆွေးနွေးပြီးခါမှာလည်းအကုန်လုံးအသင်ပြပါတယ်အကုန်လုံးတွေကလည်းပြီးသွားပါပြီလို့ကိုပြောလို့ရပါတယ်ဒါပေမဲ့ဟိုလက်မှတ်ဒီဘာတွေမထိုးရသေးတော့ကျွန်တော်ပြီးပြီဆိုတော့ပြောခြင်းမပေါ့နော်အခုချိန်ကြီးတော့ဟိုဘက်ဒီဘက်သဘောတူညီမှုလည်းအကုန်လုံးရလာပြီးပြီအဲဒီတို့ပထမလဲကျွန်တော်ကပေးမှာအခုမြန်မြန်ပါရှင်း
ကျွန်တော်မလိမ့်ဒါပေမဲ့ကျွန်တော်မဒီလိုအကြက်တဲ့ဒီလိုခက်ခဲပြသူတို့ကလည်းသိတယ်သိသွားပြီသူသိသွားတဲ့ခါကျတော့မှုဖွင့်ထားတဲ့လူကတော့မှကျွန်တော်ပြန်ယူသိနေတယ်လို့ပြောတယ်ဒါပေမဲ့တော့အခြေအနေတွေကအမျိုးမျိုးပဲဒီဟာတွေကတော့မပြောတော့ပါဘူးဆိုတော့အဲ့အမျိုးမျိုးကိုအကောင်းဆုံးဖြစ်အောင်ဖြစ်ရှင်းနေတာပေါ့ဒါပေမဲ့အခုလောတဲ့မှာတော့ဘာမှမဖြစ်ရှင်းရသေးဘူးကြိုက်လိုက်မှလည်းအကုန်လုံးယုံနေပိတ်ကိုယ်ကကြောက်တာနဲ့ပဲဘာမှမကြောက်နိုင်ဘူးဖြစ်သွားတယ်အခုကိုယ်ပြီးတော့ကိုယ်ပဲပေါ့နော်ဆိုတော့အဲ့လိုဖြစ်နေတော့အကုန်လုံးကတော့ညင်နေကြတာပေါ့နော်အဲ့လိုအဲ့လိုလေးပဲရှိတာပေါ့ကျန်တော့ဟိုအစဉ်ပြေဆုံးပြအောင်ကြိုးစားနေပါသေးတယ်အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ကဒီအင်းနဲ့ချိန်ကြီးကိုရောင်းမယ်ဟုတ်တယ်ရောင်းတာအစဉ်ပြေနေပြီအကုန်လုံးအခုထပြီးအဲ့လိုလေးပိုင်တက်လိုက်တော့မပြေတော့မပြေတော့တယောက်ကဝယ်ဖို့အကုန်လုံးပြောပြီးပြောလိုက်တော့ဘောချတယ်ဘေးကမြေလွတ်နေတာဟောဘာဟောပေါ့နော်သူကလုပ်ငန်းလုပ်မှာစီးစူးပိုင်ရိုက်လာမဖြစ်ဘူးလုပ်ငန်းလုပ်မှာသူတအားသဘောကျတယ်ဝင်မယ်ကျွန်တော်ရောင်းတဲ့ဈေးရတယ်အလကားပေးတဲ့ဈေးတော့ကိုကျွန်တော်ပေးနေအဓိကဘာလို့လဲဆိုတော့ကျွန်တော်ဒါကြီးကိုအထူးခွဲပြောင်းချပြီးသွားရင်ကျွန်တော်ဂျန်နဲ့ပတ်သက်တဲ့ကျွန်တော်ညီမနေဖို့ဆိုင်မှာသူ့စီလီမှာဂျန်နဲ့ပတ်သက်တဲ့ကျွန်တော်နိုင်မတ်တမောင်နိုင်ငံမှာဆေးသွားမှုမှာကျွန်တော်အတန်းတိုင်းကျွန်တော်တုံးမှာအဲကျွန်တော်အဲ့လေတော့သူလုပ်ပေးခဲ့တယ်ကျွန်တော်တို့တက်ထမ်းပါလေပတ်သက်ရှိရတယ်လုပ်ပေးခဲ့တယ်သူ့နဲ့မှာကျွန်တော်အဲ့လိုအများကြီးမလုပ်ပေးနိုင်သေးတဲ့အတွက်ကျွန်တော်လုပ်ပေးခြင်းတယ်ပြီးရင်အကြောင်းဝယ်ဆိုင်တာပြီးနေပြီအကုန်လုံးလေဒါမဲ့အခြေအနေကတမျိုးဖြစ်သွားတယ်အဲ့ဒါမှသူကံပေါ့နော်ခုနကကိုအောင်လိုက်သူ့ကားပြရပြောလို့အခုကအမကံကအဲ့လိုပြဖို့ပါလာတာတခုမှတခုနဲ့ဒါလည်းတင့်နေတယ်ကျွန်တော်တို့ဘယ်လိုလုပ်ကြမလဲဆိုတော့ငါပြောလို့ပေါ့အကြောင်းကပြတ်သွားတာပြတ်သွားတာ300နဲ့300ပေါ့300ဟောလည်းပြေးမယ်300ကျွန်တော်ဘွဲကတွေပုံပြေးမယ်ပုံပြေးနေပြီစဉ်းစားချမယ်ဆိုတဲ့နေပြမှာအဲ့ခုကားဖြစ်တယ်ခုကားဖြစ်ပေါ်လာကြအကြောင်းကပြတ်သွားတယ်ဆိုပါတော့ဗျာကျွန်တော်ကလည်းတဲ့ပြီးပြီပေါ့ကျွန်တော်စိတ်ချမ်းသာတော့ဘာပဲပြောပြောပတ်စံဘလောက်ပဲထွက်လာထွက်လာငါမင်းမောင်ကဘန်ကောက်သွားမယ်စိတ်ကူးမယ်ဟဲ့အတန်းနိုင်ဆုံးပေါ့ဟိုဒီကဆရာမင်းစော်အားမဟုတ်ဘူးနော်ကိုမားတို့ပို့ပြီးတော့ဟိုအစ်စင်မြင့်တဲ့ကုသမှုရှိတာပေါ့ကျွန်တော်ဒီရင်ပတ်ကြီးခွဲထားတာဟိုအဲ့လိုမျိုးလုံနိုင်အောင်လို့ကြိုးစားနေတာကျွန်တော်ပြတ်သွားခဲ့တယ်မအောင်မြင်တာမတ်မှန်ကံလို့ပဲပြောရမှာပေါ့နော်ကျွန်တော်ကံတော့အိမ်ရောင်းဝယ်လဲခုကဝယ်မဲ့လူကဘုရားချစ်တဲ့ရှားကောင်ကလေးပေါ့ဘုံလုံးလည်းညိမ့်ပြီးတော့မှဘာလုပ်ငန်းမှကိုပင်ရောင်းဝယ်မှမဟုတ်ပါဘူးပင်ရောင်းဝယ်မှမဟုတ်ဘူးကလုပ်ငန်းကိုညက်သွားတာပေါ့ညက်သွားတဲ့ခါကျတော့လုပ်ငန်းသမားကြီးလည်းကိုတိုင်ပတ်လုပ်ငန်းသမားကြီးတိုင်ပတ်တော့ဒီလုပ်ငန်းပေါ်မှာမြေကိုစားတဲ့လုပ်ငန်းတွေကကလေးတွေကိုတိုင်ပတ်ဆက်ယုံတွေတိုင်ပတ်အကုန်တိုင်ပတ်တဲ့ခါကျတော့ဒီအမှုညာသမားဆိုတာကိုတိုင်ပတ်ပေါ့အားသွားလုပ်လို့ရမှာလေပင်နှမ်းမှပွဲလုပ်မလဲလူမေးကျွန်တော်ရိုက်တော့ခံအောင်နော်အခုဒါဆိုတာဒါဒီချိန်ဆိုတာပွဲလမ်းပြင်များတဲ့အချိန်ပေါ့ပုံမှန်အချိန်ဆိုရင်မတင်ကြတော့မို့တဲ့နောက်ပိုင်းကအကုန်လုံးကတောက်လျှောက်ကျွန်တော်တို့တင်တာ April လောက်ထိမနာတဲ့အလုပ်လုပ်ရမယ့်အချိန်မျိုးပေါ့ April တော့မှသကြံပွဲတွေပါလိမ့်ဆိုရင်လိုက်စုမယ်လိုက်လို့မဆိုအများကြီးပေါ့ခုကတော့အဲ့လိုပွဲဗနာလုပ်မလဲလို့မေးကိုတော့ရိုက်ခံအောင်ဟာအချိန်ကြီးကအလုပ်ပြင်တော့အမှုပြန်မိုက်လေအရင်တို့ကရောက်ပါတယ်ဒါပေမဲ့ကိုနဲ့အတူတူဒီလုံးလေးဒုက္ခတွေရောက်နေကြတာအတွက်မကြီးပါဘူးကြာမကြီးရဘူးပေါ့အကောင်းဆုံးပြောက်ကြိုးစားပြီးတော့စဉ်းစားကြပါดาวดมิโออามเงินบ่เนี่ยตู้ฤดีเนี่ยอนุปัญญาโอฉิดะฮะล่ะปี้ตะเกวินยามอาเปมุเนี่ยนะตะชินนี่ดีแล้วดาวดมิโอแล้วภีมาชีเนี่ยโกยเอ่อสุญญตาจินเนี่ยบ่เนาะกูญิมาลีบ่ญิมาลีกินเวรกูก็เลยตู้เสิทธิ์ดูแลนี่คลีด้วยนะตะมากูก็เลยกูไม่เตกินตะบัดไม่กล้าอู10เยลงมาမခင်တွေဦးနဲ့ဖုန်းပြောပြီးတော့တားဟောသမီးဟောသူအတဲသူစိတ်ချပြသည်လို့လည်းပြောတယ်အဲ့ဒီအတန်ဖိုင်အခုချိန်ကြီးရှိပါလေမဇင်မဦးနဲ့မခင်တွေဦးနဲ့စကားပြောရပါဘူးနော်ဒါပြောရခါကျတော့ဘိုးဘကလည်းနားလေလေဆိုတဲ့အကြောင်းပြောလို့တယ်ဆိုတဲ့အကြောင်းသူမိသားစုမှာလည်းလေးထူးထစ်လေးရှိခဲ့တာဟုတ်ဒါလည်းကိုယ့်ရဲ့မှန်ကန်နဲ့ထင်ရင်ဂီဘူးမဆိုင်ပဲဆွတ်လုတ်တတ်တဲ့စိတ်ဓာတ်ကြောင့်လည်းပါပါလိမ့်မယ်ဆိုတော့ဒီမှာတဲ့လူမှန်နေဆိုတော့မပြောတော့ပါဘူးဒီချိန်မှာကပြီးလာရေလို့ပြီးခဲ့တယ်ဒီလူမှန်သားကိုခေစားတယ်ကိုပြကိုခေစားတော့ကိုပဲရှင်းရမှာလीတော့ဖြစ်လာတဲ့ပြဿနာပုံမှာလည်းခုနကဒီမှာလည်းအကောင်းဆုံးပြောင်းပါတော့အခုမှန်တယ်မဟုတ်နေတိုင်းမကောင်းတဲ့အခါကျတော့ဟိုကိုရဲ့အမတရားလို့ပဲပေါ့နော်သူတို့ခံစားပြီးတော့မမောင်းလို့မအရင်လို့ပါပဲဘာဖြစ်လို့လဲဆိုတော့မှန်တယ်မဟုတ်ကကိုညီတွေညီမတွေနဲ့ပို့ပြီးသူကရင်းနှီးတယ်ကိုနေတော့မှရင်းနှီးသေးတယ်စားရတော့ပဲအတူတူအဲ့လိုနေကြတာဆိုပုံမှန်လဲငိုကြယူကြတယ်အဲ့လိုဖြစ်နေကြတာပေါ့နော်ဒါပေမဲ့ဘလို့မှဟိုပြောမယ်
မတတ်နိုင်ပါလေပုံစံဘယ်လောက်ကြီးကြီးဒီယောဂကြီးအခုလိုမမရတာပဲအဆုတ်ကင်စာဆိုတဲ့ယောဂအဓိကတော့အဆုတ်ကင်စာပေါ့အဆုတ်ကင်နာမည်ဆုံးမတာပေါ့နော်အဲ့တော့နောက်ထပ်မှာဦးကလည်းပြောတယ်မကြည့်တယ်ပဲဦးတမီးရဲ့ငါကျေးဇူးတင်လိုက်တာနင်ဟိုးတဲ့ပြောနေတဲ့ငါနဲ့ပြောကြတာဆိုတော့တမီးတို့လည်းခေါ်တယ်နောက်ထပ်မှာဦးကတမီးရဲ့ငါကျေးဇူးတင်လိုက်တာတဲ့တော့ရတယ်မရတယ်ဘာလာကျေးဇူးတင်ရမလို့မဟုတ်တာလေမတော်ဒီလိုဖြစ်နေတာကျမတို့တမီးတို့ကမသိဘူးဘူးသိလို့ရှိရင်ဒါလိုမျိုးမဖြစ်အောင်ပေါ့နော်ဟာကိုကြီးမှလည်းဘာမှမတတ်နိုင်ဘူးလေတူဘာမှမလုပ်လို့မှမရတော့တာတဲ့သူအလုပ်ညာလုပ်လည်းလုပ်လို့မရဘူးပြင်စည်းပွားရေးလည်းလုပ်လို့မရဘူးဆိုတော့သူကပြတ်နေတယ်အဲ့တော့ဘာလို့မပြောတာလဲဆိုတော့သမီးပေါ့သမီးသားကျင်တွေကအပြစ်တင်တယ်ပြန်တော့မဟုတ်ဘူးကိုကြီးကလည်းကိုကြီးမှန်တယ်ထင်းနေတာလုပ်ခဲ့ရအောင်ရသမျှအတတ်နိုင်လို့ဒီတော့ကိုဖြင်းရှင်းမယ်ဆိုတော့ကနေနေရာတကာကိုအထက်ကဲလို့ဒီမျိုးကမပြောချင်ဘူးဒါမှရုပ်ရှင်တလောကလည်းဘာမှမသိဘူးမသိမှဘူးအဲ့ရလည်းလဲနေတယ်ဘယ်သူမှမသိဘူးဦးမဟဲဟုတ်လို့လားလို့ဘာလို့ဖြစ်ကြတာပေါ့နော်ဒါယူလေထုတ်ဖို့ပြောလေမပြောချင်ဘူးရှင်းနေမရှင်းဘူးရှင်းတာလည်းပါတယ်နောက်ပြီးတော့ဟိုမသမအုပ်ကိုယ်တိုင်ကလည်းဘာသူမှမခေါ်ပါနဲ့ဘသူမှအသိမပေးပါနဲ့သူ့အတူဒီလိုပဲဒါကိုအတက်နိုင်ရင်ပြအောင်တက်တာလုံးပြအောင်လုပ်သွားမယ်ဆိုတော့ဟိုလုပ်ခိုင်းတာလို့ရှိရပါတော့နောက်ဘုသူမရှိရတဲ့ဘဝနဲ့ဒီသားနဲ့သမီးနဲ့ကျွန်တော်ဘဝတစ်ခုကိုအကောင်းဆုံးပြအောင်ရည်တည်သွားပါမယ်ကျွန်တော်လည်းအရင်လိုပဲလူပညာလုပ်လုပ်တဲ့အခါပဲဖြစ်ဖြစ်ဘာလုံးမျိုးပဲလုပ်တဲ့အခါမျိုးပဲဖြစ်ဖြစ်အရင်လိုပဲဝင်ရမှာအားပေးပါကျွန်တော်သားရဲ့သမီးကိုလည်းပြေးပြေးတံပြောအားလုံးအပ်ပါတယ်သမီးလေးကအခုမှ10နှစ်ကျော်17နှစ်တင်ပါမှာ17နှစ်ပြည့်သေးဘူးအော်ပြည့်ပြီပြည့်ပြီပြည့်ပြီသမီးက17နှစ်ပြည့်သွားပြီ17နှစ်ပြည့်သွားသူမြေ40မှာမွေးရအောင်သမီးကိုဆိုတော့40နှစ်အခု51နှစ်ဆိုတော့17နှစ်သမီးအဲတလေးတွေလည်းကြောင်းနေလည်းမတည့်ရသေးဘူးဘုံလုံးဘုံလုံးရွာလေးပတ်တာပေါ့ချိန်မှလည်းဒီနှစ်အကကြောင်းမတည့်လိုက်ရဘူးသူကသူ့အမေကလည်းစိတ်မကြရလည်းပါတယ်ကျောင်းတနေ့အောက်သွားတာတမီးကမင်းကဖြစ်လိုက်တဲ့ချိန်မှာမင်းကသူဖြစ်တဲ့ချိန်မှာသူကလေးကကျောင်းသူမတွတ်မလူဘူးဆိုတာဘာကြောင့်လဲဆိုတော့ငါသမီးကိုတဲ့ဘယ်သူမှလည်းလိုက်မဆောင်ကြောက်နိုင်ဘူးဘယ်သူမှလည်းလိုက်မကြည့်နိုင်ဘူးအဲ့ချိန်မှာငါတွတ်လိုက်လို့အဲ့ချိန်မှာလည်းကိုယ်ကားရတာဖြစ်ကြကျောင်းနေမှာအဲဟိုတော့ကြာဟိုကဖြစ်ဒီဟာဖြစ်ပေါ့နော်မဟုတ်ဘူးဒီကင်းနေတယ်ဆိုတော့ငါသမီးကလည်းအပြူကြီးသူဖြစ်နေပြီတဲ့ကျောင်းကျလို့ဘာမျိုးကလေးတခုဖြစ်ငါယဉ်ကျေးမှာဆိုတော့သူလုံးဝမတွတ်တနည်းကျောင်းအောက်သွားတယ်အဲ့ဘီလည်းပြီးတော့ကိုဗစ်ကတခါထအောင်တော့နှစ်နှစ်ဘူးအောင်တယ်ဖြစ်ပါသူကကြောင်းတန်းနေနာတာပေါ့ဒါမဲ့လို့အဲ့ဒီအတန်းထက်ကိုအခုလိုလိုတင်ပါအသက်ရှင်ရေးနဲ့ဟုတ်လားဘဝလုံးလုံးကြီးကရေးကြည့်ပါလေကျွန်တော်တော့အဲ့လိုပဲခံယူထားတယ်အတန်းလူတွေသတ်မှတ်တာပဲလေစာတက်ဖို့ဟောကောင်းလို့မှအုံနောက်ကြီးရှိဖို့လိုတယ်လေစာတက်တဲ့နယ်တိုင်းနဲ့တက်ရမယ်မိန်းကလေးတွေဖြစ်တဲ့အတွက်ဒေသချင်းတာအကုန်လုံးဒီစာတွေတက်ရမယ်နားလည်ရမယ်အဲ့ဒါကိုကသူဘဝကြီးမှာတည်တည်လာမှာပဲဒါလည်းဒီဒါကတော့ယောက်ျားလေးဆိုတော့ဒီနည်းပညာတွေမတတ်အောင်ပဲအဲလေလို့အောင်ပဲအများကြီးလုပ်ချင်ရှိပါသေးတယ်စိတ်ကြလည်းမကြပါဘူးနော်သမီးလည်းစိတ်ကြမကြအောင်ဘူးဒါလည်းစိတ်ကြမကြဟုတ်လားမင်းတို့ဘာမှစိတ်ကြကြလည်းမလိုဘူးမင်းတို့တည်တည်လည်းပြောပြီးသားဟုတ်ပြီနော်ဖေဖေမရှိတော့မှပဲမင်းတို့တည်တည်ရှိပြီလားโอเคဟုတ်တယ်နော်မမေမရှိဘူးဖေဖေထားမရှိဘူးမင်းတို့တည်တည်ရှိရဲ့ဖေဖေตาเนี่ยตะมีเนี่ยโหลงว่าตุตาตะมีอยู่แล้วจะบ่ท้าเนี่ยก็ပြောพี่ตัวเนี้ยเนี่ยยုံเนี่ยบะซะပြောหมูจริงๆอ่ะแล้วก็ดิดิโหเลยโหไอ้ลูกพี่สิกูนี่เนี่ยตัวเนี้ยมวยล่ะเนาะพี่ดูเนี่ยพี่อนามาไม่ใช่หรอกมันมวยล่ะไอ้ตัวตัวอ่ะอะคือพี่ดูโหเปลี่ยนไปแล้วตัวเปลี่ยนตะเล็ดเปลี่ยนหน้าเลยพี่ล่ะซาบีหน้าเลยพอล่ะโหล่ะไอ้ตัวโหเจตุเตียพี่พอล่ะซาบีหน้าไม่เลยลูกนี่สิเออไม่ดูอ่ะမဒါသားနဲ့သမီးကိုသီးသန့်ပြောတာတွေးရင်နေရဆိုတော့ဟမ်ဘာမှအာမခင်နဲ့အားငယ်ပြန်မလို့နော်ငါသမီးကချောပြီးတာလှပြီးတာအပြင်းအလုံးလက်နဲ့တင်ငါသမီးမှရှိတယ်နာမည်လေးပြောပြီးတာသမီးနာမည်ဘယ်လိုခေါ်လဲတပေဖူးတပေဖူးမဟုတ်ဘူးတဲ့အဲသူ့အတော်ကသူ့ကိုမမြင်ဘူးလေဓာတ်ပုံပို့ပေးလိုက်တော့ဟိုကတဲတဲလုံတာအခုချိန်ဒီလူကြီးမျက်နှာချင်းလိုက်မမြင်ဘူးသေးဘူးဖုန်းနဲ့တစ်ခါနှစ်ခါရှိပြီစကားပြောတယ်ကိုရဲ့သမီးကလေးတွေကသမီးနဲ့မတူပဲနဲ့ကိုကြီးသမီးကဘာလို့သမီးနဲ့လာတူညာလဲ။ဒါခင်တော်ပဲဥပ္ပစာလေးငင်းငင်းအတိုင်းပဲအကုန်တူတယ်ကုန်တူတယ်ကုစကားပြောနေတယ်လက်ညစ်နေတာအမ။အဲ့လက်ကိုအဲ့မှာညစ်တယ်လက်မကလေးကိုအဲ့လိုညစ်တယ်အဲပြီးရင်အဲ့လက်သေးလေးကိုကြိုက်တယ်အဲ့ဒါသပေဖူးမဟုတ်ဘူးနဲ့ငင်းငင်းကအဲ့တိုင်း။ဟမ်ဟိုကလည်းခင်တော်ပဲဦးလည်းဒီတိုင်းပဲလက်သေးလေးတွေကြိုက်လို့လက်သေးလေးတွေပန်းလေးတွေတော့ပဲလို့အဲအခုတူတယ်လို့အဲ့လိုပြောတော့အတူတော့လေအဲ့တော့ကိုရဲတူလိုက်တာတမီးငငယ်ပုံလေးပို့လိုက်တယ်လို့ပဲသူ့ကိုဗိုင်ဘာနဲ့ပို့ပေးလိုက်တာပုံလေးအဲ့ဒီထဲမှာသူ့တူမအောင်
เออมีบาลูเนี่ยกูได้มาตุตุมาด้วยอินญีนี่แหละบ่มาปุ๊บไปล่ะเลยย่าเลยมาปุ๊บเนี่ยตะมี้แหละอศีลดีล่ะบ่รู้ตัวไม่เอากูดูมาวุฒิญาณไม่ใช่มาดูรู้แล้วมาเยอะสิล่ะอายุนี่ตัวเลยโหวุฒิทองชิ้นๆเปียววุฒิทองไม่ชอบเลยวุฒิจริงปုံล่ะตองมูยังบ่มั้ยก็ปုံล่ะปုံล่ะตุตุไม่วุฒิแค่อะไรก็บาเลยเนาะพี่เนี่ยปုံล่ะเลยลูกท่านลูกเปียปုံล่ะไม่เอาไปไล่ปုံเนาะตองเต็มเลยดูซุ้มหยาบอ่ะตัว อาจารย์ดูมาแล้วมาอินดิชับปุ๊บไปเลยเนี่ยพี่ๆชับปุ๊บไปแม่โหมะเนี่ยก็ฟ้องเปล่าไปแล้วบ่หมกเวยอ่ะเราก็อีเส้นมาปี้อูเด้อะชูเวะเด้หมกนี่ปุ๊บไปกินน่ะเด้หมกนี่ก็บาเลยตัวเด้อ่ะอู้ปุ๊บไปมาเด้อะกูหมกเวยรู้เราเส้นมาปี้อูขึ้นเด้อะกูยีมะเน็ดจ่าหมกนี่บาเลยเนี่ยมาส่องเฮาจ้ะทีนแน่ได้มั้ยทีนแน่ได้มั้ยกูยีเวออศีลปี้ซุ้มเปล่าเราสิเด้ดีโดนาสะโดดายอ่ะเราเนี่ยอศีลเปล่าลงอ่ะบ่
เออบ่อายุบ่อายุบ่ตายดิโหว่าเว้ยโหเดียวนี้รู้ว่าแลลาไปแล้วล่ะโหเดียวนี้รู้ว่าโหลงตรุเนี่ยเนี่ยแหละนักฆ่าชีพี่ลาเลยเต็งงานนี่ลาปุบาดิลาปุอกงลงบ่โหนี่ถ้าเราไม่ตุ้ยผู้บ่กูสึกก็บ่มีมาหลุช้านี่อ่ะตัวนี้ก็อกงลงอ่ะนี่กูสึกก็เลยอารมณ์จี้พี่แล้วโหอันนั้นอ่ะฮ้อเลยตะนาเลยตะนาจ้ะเลยจนว่าแลไอ้ตะนาละกูไม่ใจดีล่ะだแม้ลูกโหไม่ทราบชื่อกูตะนาละบ่สรอกถ้าเล็กขันมาเว้ย นาวิตุโอ้ฟ้าก็อยากอยู่ดิบ่วนเนี่ยดูแล้วมันดิกินเนี่ยคลีเนี่ยซะลูโหลน้าได้จ้ะเลยอะผมดูรู้ติดจ้ะเลยครับผมก็คุณดีกินเนี่ยคลีเราไม่อยากกูว่าลูกก็ลาหมดดิกินเนี่ยคลีเนี่ยลากะล่ะเฉยๆลากะยะดิอุ๊ยอะเซียนเบี้ยล่ะเซียนกูสิจิไม่เอาเส้นไหนอะเซียนเบี้ยล่ะบาลูเลยโอ้จนไม่มีไหนหรอกไอ้เฉยมา ตีดีเนี่ยไม่ตีอย่างสองเนี่ยดูไม่ชี้ล่ะเว้ยยังไม่พี่ทอดบ่พี่ตึกดูมาบ้านเดียวพี่จะรู้เป็นนี่ไล่จ้ะบ่ไม่ได้มาอารมณ์พี่ทอดบ่พี่สออกางนุ่งเพียงชี้เสร็จพี่กูว่ากูจ้างไม่ชี้ล่ะดาเว้ยเออตื้อโลเลยประมาณอ้างเนี่ยมาโหเลย 对对了，对差没？对对了，对差。OK，是不是？差在俺比完，比没差的情况下，对嘛嘞？没交保，没交保，不如嘞？没交保，那后来没交保，等你对比了，对比了吧？那卡嘞没对保，那卡还对了吧？但你没，不如对嘛嘞？是吧？身上亲戚，不如你嘛嘞？不如对嘛嘞？怕你弄嘛嘞？身上你啊，你差那屁嘛？身上你吧。